မင်္ဂလာပါ subscribe ကျဆိုပါရယ်ကျွန်တော်ဒီနေ့ review လုပ်ပေးခြင်းတဲ့ပစ္စည်းလေးရာ video လုံးရှိုံနဲ့ပြီးပြိုင်အသုံးဝင်မဲ့ပစ္စည်းလေးတွေကိုကျွန်တော် review လုပ်ပေးခြင်းပါတယ်။ဒါပစ္စည်းလေးလည်းသိချင်ရင်တော့ video လေးကိုဆက်လက်ဆောင်ကြည့်ပေးကြပါအောင်နော်။ဒီပစ္စည်းလေးကတော့ input DC 12V ကနေပြီးတော့ 24V ဒီသုံးပြီးလို့ရပါတယ်။ USB power 3 port ပါရှိပြီးတော့ output ကတော့ 5V ပါ။ပြောရမယ်ဆိုရင် 12V ကနေပြီးတော့ 5V ချိန်ပြီးတဲ့ converter ပါ။ဒီပစ္စည်းမှာပါဝင်တဲ့ညှက်လေးကို video မှာထောက်ပြီးတော့စတင်သုံးပြီးလို့ရပါပြီ။ဗီဒီယိုညက်တဲ့အခါအပေါင်းလုံးရွေးစရာမလိုပဲညက်လို့ရပါတယ်။တွဲဖို့အသုံးပြုလို့ရတဲ့အတွက်ဘဲတွဲဖို့ဗီဒီယိုမဆိုတက်ဆင်သုံးပြုလို့ရပါတယ်။ဗီဒီယိုကြည့်ရင်တော့ကြာကြာသုံးခံပါတယ်။ဒီ PC ရဲ့ USB power 3 port ကနေပြီးတော့ phone အသွင်လို့ရပါတယ်။ fast charger တော့မပါဝင်ပါဘူး။ဒီ PC လေးရတော့ Wi-Fi ကြိုးလေးပဲဖြစ်ပါတယ်။မီးပြတ်ရင်ဒီ Wi-Fi ကြိုးလေးကိုအသုံးပြုပြီးတော့ Wi-Fi ကိုအသုံးပြုလို့ရပါတယ်။ကြိုးရှည်3ပြီလောက်ရှိပါတယ်။ဒီပစ္စည်းလေးက 5W ပဲရှိတဲ့ USB မီလုံးလေးပဲဖြစ်ပါတယ်။မီလုံးလေးကိုချိတ်ဖို့အတွက်ဂျေလေးလည်းပါဝင်ပါတယ်။ 5W ပဲရှိတဲ့အတွက်မီးစားအပ်တတ်ပါပြီးတော့ကြာကြာထုံးခံပါတယ်။ USB ပေါက်သုံးပေါက်ပါရှိတဲ့အတွက်မီးဒီ3လုံးထိတက်ဆင်သုံးပြုရပါတယ်။ကြိုးရှည်ရတော့2ပေခွဲလောက်ရှိပါတယ်။Wi-Fi ကြိုးနဲ့ USB မီးလုံးတွေကပါဘက်နဲ့လည်းတက်ဆင်သုံးလို့ရပါသေးတယ5W USB မီးလုံးတွေကိုအမောင်ထဲမှာဘယ်လောက်လင်းလဲဆိုတာကိုစမ်းထားတဲ့ဗီဒီယိုလေးလည်းဆက်လက်ဆောင်ကြည့်ပေးကြပါအောင်ခင်ဗျာ ဒီပစ္စည်းလေးကအပြန်တွင်းပြီးတော့အသုံးပြုလို့ရတဲ့ကမ်းမင်းလိုက်လေးပဲဖြစ်ပါတယ်မီးလင်းတဲ့အရာကကြတော့အဝါရောင်ပါဒီကမ်းမင်းနိုင်လေးအကြောင်းတရားရှိမှတ်ထားတဲ့ဗီဒီယိုလေးကို post မှာ link ချပေးထားပါတယ်ခင်ဗျာစိတ်ဝင်စားရဆိုရင် post မှာတားရောက်ကြည့်ရှုနိုင်ပါတယ်ဒီပစ္စည်းလေးတွေကိုကြိုက်လို့မှာယူနေဆိုရင်ကျွန်တော်တို့ SSK page မှာမိမဆောဆန်းမှာယူနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပြီးတော့ကြပါဦးနော်